ကဲဒီနေ့တော့ကျွန်တော်ကိုခင်မောင်တို့ရဲ့စောင်းလို့တော့နေအောင်တခြင်းမှာပါရှိတဲ့ဆိုလိုလေးကို tutorial လုပ်ပေးမှဖြစ်ပါတယ်ဒီ tutorial လေးကိုလေ့လာရတာလွယ်ဖို့အတွက်ကျွန်တော်ရဲ့ဒီ video တင်ထားတဲ့ YouTube ရဲ့ description အောက်လေးမှာကျွန်တော် GPX file ရော Kitatat PDF လေးရောကျွန်တော်တင်ထားပေးမှဖြစ်ပါတယ်အဲ့ဒီကနေကြည့်ပြီးတော့မှလွယ်ကူစွာလိုက်ပြီးတီးလို့ရအောင်လို့ပေါ့နော်ဆိုတော့ကျွန်တော်ဒီ tutorial လေးကိုစပြီးသွားကြည့်ရအောင်ဒီတခြင်းကိုတီးရတဲ့ key က key E ဖြစ်ပါတယ်ဆိုတော့ဒီရဲ့ဆိုလိုလေးကဒီ key E ရဲ့ major scale ထဲမှာပဲလလပပနဲ့တက်တက်ရရက်တီးပါတဲ့ဆိုလိုလေးတစ်ခုဖြစ်တယ်အလုံးလေးလည်းနည်းနည်းလေးနဲ့အရင်ထိရောက်တဲ့ဆိုလိုလေးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဆိုလိုလေးကိုလေ့လာမယ်ဆိုလို့ရှိရင်အပိုင်းလေးခွဲပြီးလေ့လာတာကပို့ပြီးတော့မှထိရောက်မယ်လို့ကျွန်တော်ထင်လို့အပိုင်းလေးတွေခွဲပြီးမှ tutorial လုပ်ပြီးမှဖြစ်ပါတယ်ပထမတစ်ပိုင်းအနေနဲ့ကဒါပထမတစ်ပိုင်းပေါ့နော်ဒီပထမတစ်ပိုင်းကိုတီးမယ်ဆိုလို့ရှိရင်နံပါတ်1ကျိုးရဲ့9ကွက်ကနေပြီးတော့မှ1ကျိုးရဲ့9ကွက်ကို slide ဆွဲမှာဖြစ်ပါတယ်ပြီးရင်9မှာပြန်တီးမယ်ပြီးရင်9ကိုတီးမယ်1ကျိုးရဲ့9ကွက်ကိုပြန်တီးမယ်နော်ပြီးရင်1ကျိုးရဲ့12ကွက်1ကျိုးရဲ့4ကွက်2ကျိုးရဲ့9ကွက်အဲ့တော့အနေတီးမယ်ဆိုလို့ရှိရင်ဒီလိုဖြစ်မှာပေါ့နော်နည်းနည်းပို့ပြီးနေပြီးတီးပြပေးမယ်ဒါတစ်ပိုင်းပေါ့နော်နောက်တစ်ပိုင်းကကြတော့နံပါတ်1ကျိုးရဲ့ဒီနံပါတ်5ကွက်ကနေစမှာပေါ့နော်ကဲဆိုတော့တီးကြည့်မယ်1ကျိုးရဲ့5ကွက်ပြီးရင်1ကျိုးရဲ့9ကွက်ကို1ကျိုးရဲ့9ကွက်ကနေ slide ဆွဲမယ်ပြီးရင်1ကျိုးရဲ့9ကွက်ကိုပြန်တီးမယ်အဲ့တော့ရှေ့ဟာနဲ့ပေါင်းတီးမယ်ဆိုရင်ဒီလိုလေးဖြစ်သွားမှာပေါ့နော်ပြီးနောက်တစ်ခုကသူအဲ့မှာတီးသွားတဲ့အစင်လိုက်ပေါ့နော် distance ကိုလေးတောက်လျှောက်ဆင်းတီးသွားတဲ့ဟာဘာလဲဆိုတော့ကျွန်တော် image scale ကနေပဲဆင်းတီးသွားတာဖြစ်တယ်နံပါတ်4ခွက်ကနေပြီးတော့မှလက်ညှိုးလေးစတင်လိုက်မယ်ပြီးရင်9 6ခွန်အစင်လိုက်ကိုလက်ကလေးလက်တကြွယ်လက်တန်းတင်လိုက်မယ်အဲဆိုရင်ကျွန်တော် position ယူပြီးသားဖြစ်သွားပြီအဲ့ဒါကိုမှနံပါတ်3ကျိုးကနေစပြီးတော့မှဖြတ်တီးမှဖြစ်တယ်အဲ့တော့ဒါတူရဲ့တီးထားတဲ့ scale လေးပေါ့နော်အဲ့ဒါကိုကျွန်တော်ဖြည်းဖြည်းချင်းတီးကြည့်မယ်ပထမ3ကျိုးရဲ့4ကွက်3ကျိုးရဲ့6ကွက်2ကျိုးရဲ့4ကွက်2ကျိုးရဲ့5ကွက်2ကျိုးရဲ့9ကွက်1ကျိုးရဲ့4ကွက်1ကျိုးရဲ့5ကွက်1ကျိုးရဲ့9ကွက်အနေတီးမယ်ဆိုရင်ညာဘက်အနေနဲ့ကတော့ down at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  ဒါမှဟိုကချောချူနဲ့လာလာပါတီးလို့ရမှာပေါ့နော်အဲ့တော့ရှေ့အဟာနဲ့ပေါင်းတီးကြည့်မယ်ဆိုလို့ရှိရင်ဒါတစ်ပိုင်းပြီးပါပြီကဲနောက်ထပ်တစ်ပိုင်းထပ်တော့ကြည့်မယ်နောက်ထပ်တစ်ပိုင်းမှာကျွန်တော်ရှေ့မှာတီးခဲ့တဲ့အဲ့ကောင်လေးကိုနည်းနည်းပဲပြင်သွားမှာဘယ်လိုပြင်မလဲဆိုလို့ရှိရင်ပထမဆုံးကတော့ရှေ့ကပြောခဲ့တဲ့အတိုင်းပဲနံပါတ်9ကွက်ကနေ9ကွက်ကို slide ဆက်ဆွဲမယ်9ကွက်မှာတစ်ချက်ပြန်တီးမယ်နော်ပြီးရင်နံပါတ်1ကျိုးရဲ့9ကွက်ကိုပြန်တီးမယ်ပြီးရင်နံပါတ်1ကျိုးရဲ့12ကွက်ကိုတီးမယ်ပြီးရင်နံပါတ်2ကျိုးရဲ့9ကွက်ကိုတီးမယ်ပေါ့နော်အခုကျတော့net ပြောင်းလိုက်ပေါ့ပြီးရင်အဲ့9ကွက်ကနေ10ကို hammer on လေးနဲ့ ornament ပုံစံမျိုးတီးမယ်ဘယ်လိုမဟုတ်ဘူးနော်အဲ့လိုမဟုတ်ဘူးအဲ့တော့ပြန်တီးကြည့်မယ်ဆိုလို့ရှိရင်ဘယ်လိုပုံစံလေးပေါ့နော်ဒါတော့တစ်ပိုင်းထည့်ရပါပြီပေါ့နော်ပြီးတော့ကျွန်တော်တို့နောက်ဆုံးကြံတဲ့နှစ်ပိုင်းလေးပေါ့နော်အဲ့ဒါလေးကသူက ski နေရာနှစ်ခုရှိတယ်ဒီနေရာလေးနဲ့ဒီနေရာလေးပေါ့နော်ဒီ14ခွက်မှာ e ပုံစံမျိုးပေါ့နော် f ပုံစံမျိုးကိုင်တဲ့ပုံစံမျိုးနဲ့ဒီမှာကျွန်တော်တို့ကိုင်တဲ့ပုံစံမျိုးမျိုးရှိတယ်ပေါ့နော်အဲ့တော့ဒီဘက်ကဟာလေးစပြီးလေ့လာကြည့်မယ်ဆိုတော့ဒီမှာကျွန်တော်တို့လွယ်တယ်လက်ကိုနံပါတ်12ခွက်ကနေပြီးတော့မှ12 13 14ကိုအစင်လိုက်ထားကြည့်လိုက်မယ်ပြီးရင်ကျွန်တော်တို့နံပါတ်2ကျိုးကနေစပြီးတီးမယ်ဆိုတော့2ကျိုးရဲ့14ခွက်ကနေ2ကျိုးရဲ့12ခွက်ကို
cooling off နဲ့တွားမယ်ပေါ့နော်ဒီလိုပုံစံလေးပေါ့ cooling off ပြီးရင်14ကွက်ရဲ့နံပါတ်3ကျိုးပေါ့နော်နံပါတ်3ကျိုးရဲ့14ကွက်ပြီးရင်2ကျိုးရဲ့12ကွက်ပြီးရင်2ကျိုးရဲ့14ကွက်ဆိုတော့ဟုတ်ပြီနော်နောက်တစ်ခုပြီးရင်1ကျိုးရဲ့12ကွက်ကိုတွားမယ်1ကျိုးရဲ့17ကွက်ကိုပြန်တွားမယ်ပြီးရင်1ကျိုးရဲ့12ကွက်ကိုပြန်တွားမယ်1ကျိုးရဲ့12ကွက်ကနေ14ကွက်ကို ornament ပုံစံလေး slide ရင်တွားမယ်အဲ့တော့အနေတီးမယ်ဆိုလို့ရှိရင်ဒီလိုပုံစံလေးပေါ့နော်မြန်တီးမယ်ဆိုရင်တော့အဲ့တော့ရှေ့အာနဲ့စာရေးပေါင်းတီးကြည့်မယ်ဆိုရင်ဘယ်လိုဖြစ်မှာပေါ့နော်ကဲနောက်ဆုံးချက်နဲ့တစ်ပိုင်းလေးတီးကြည့်အောင်ဒါပြီးရင်ကျွန်တော်တို့ဆိုလိုလေးကိုစာရေးလေ့ကျင့်ကြည့်လို့ရပြီပေါ့နော်ဒီကကြတော့ကျွန်တော်တို့ဒီ E ရဲ့ major scale ဖြစ်တဲ့နံပါတ်6ခွဲကနေလက်ညိုလက်ကလေးလက်တကြွယ်လက်တန်ယူလာလိုက်အဲ့ဆိုကျွန်တော်တို့ position ယူရတာလွယ်တယ်လက်ကိုအစင်လိုက်လက်ရွှေ့ပြီးတီးယုံမယ်လိုလေးရွှေ့ပြီးတီးယုံမယ်ပေါ့နော်ဆိုတော့သူတီးမဲ့ scale နေရာကဒီနံပါတ်6ခွဲပေါ့နော်6ခွဲရဲ့3ကျိုးပေါ့နော်3ကျိုးရဲ့6ခွဲနဲ့စပြီးတီးရတာပေါ့ဒီလိုမျိုးဒီ scale ကိုကျွန်တော်တို့ကနည်းနည်းပုံစံလေးတီးခွက်ပုံစံလေးဖြစ်အောင်တီးလိုက်တာပေါ့အဲ့တော့အဲ့လေးစပြီးတီးကြည့်မယ်နံပါတ်1ကျိုးရဲ့17ခွက်နံပါတ်1ကျိုးရဲ့12ခွက်နံပါတ်1ကျိုးရဲ့17ခွက်နံပါတ်1ကျိုးရဲ့9ခွက်နံပါတ်2ကျိုးရဲ့12ခွက်နံပါတ်2ကျိုးရဲ့10ခွက်နံပါတ်2ကျိုးရဲ့9ခွက်နံပါတ်3ကျိုးရဲ့17ခွက်ပြီးတော့အဲ့17ခွက်ကနေပြီးတော့မှကျွန်တော်တို့ကဘယ်လိုတီးလိုက်လဲဆိုလို့ရှိရင်17ခွက်ကနေ14ခွက်ကိုဒီလက်တကြွယ်လိုက်မယ် ornament ပုံစံလေးနဲ့ slide ဆွဲလိုက်မယ် sorry အဲ့တော့အဲ့ဒီပိုင်းတစ်ခုလုံးပေါ့နော်ဒီနောက်ထပ်အရှိတစ်ပိုင်းပြီးတော့နောက်တစ်ပိုင်းရဲ့အကုန်လုံးတီးကြည့်မယ်ဆိုလို့ရှိရင်ဒီပုံစံလေးပေါ့နော်အနေတီးမယ်ဆိုရင်တော့ဒီလိုပုံစံလေးပေါ့နော်ဆိုတော့အစဆုံးကိုကျွန်တော်တို့အနေနဲ့တစ်ခေါက်အမြင်နဲ့တစ်ခေါက်စပြီးတီးကြည့်မယ်အနေနဲ့စပြီးတီးပြမယ်ကဲ tutorial လေးကိုကြည့်ပြီးတော့မှဒီ solo လေးကိုအားလုံးကြည့်တတ်ကြပါစေဗျာ